င်္ဂလာပါရှင်။တည်တည်မီဒီယာကွင်ရဲ့ Novo Media Group ရဲ့ Podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တိုင်းရင်းသားဒေသတွေထဲကဖြစ်ပျက်တွေနဲ့ဆက်စပ်တဲ့တည်တည်တွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါရစေ။ Novo Media Group ရဲ့ Podcast လင်းချက်တူတရနေစနေတလို့ကြောင်းလို့လောက်ချပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရလေ့ရပါရစေ။ကျမကနူနူပါ။ဒီနေ့မှတင်ဆက်ပေးမယ့်တည်တင်းတွေကတော့ရခိုင်ကမွတ်စလင်ဒုက္ခသည်စခန်းတစ်ခုမှာယက်ဒီတုတ်ဝေးယောဂဖြစ်ပွားနေပါတယ်။ပလောမြို့နယ်မှာတော့စစ်ကောင်စီခအုပ်ချုပ်ယူမှုတရားရဲ့နေအိမ်မျိုးစုဖြစ်စီခံလိုက်ရပါတယ်။အယောက်ကြီးကျိုင်းမှာတော့6လအတွင်းဖမ်းဆီးခံချရတဲ့ရိုဟင်ဂျာတွေခြေရအယောက်300ကျော်ကိုစစ်ကောင်စီကထောင်ဒဏ်ချမှတ်လိုက်ပါတယ်။ပတိမာရောအကျဉ်းထောင်မှာဆန္ဒပြခဲ့တဲ့နိုင်ငံရဲ့အကျဉ်းသား62ယောက်ကိုစစ်ကောင်စီကထောင်ဒဏ်3နှစ်စီထပ်သို့အမိန့်ချလိုက်ပါတယ်။တည်င်းပေးဖို့ချက်တွေချင်းမှာတော့ကရင်ပြည်နယ်တန်တောင်ကြီးမြို့နယ်ရာသူကျေးရွာမှာစိုက်ပွဲပြင်းထန်စွာဖြစ်ပွားနေပြီးစိုက်ပွဲအတွင်စစ်ကောင်စီတပ်က၄ကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တဲ့ဆိုတဲ့တည်င်းပေးဖို့ချက်ကိုကြားကြရမှာပါ။အခုတော့တည်င်းတွေကိုကျွန်မနဲ့အတူကိုစိုးပြရတင်ဆက်ပေးသွားမှာပါရှင်။ရခိုင်ပြည်နယ်စစ်တွေမျိုးကတက်ခဲ့ပြင်းမွတ်စလင်ဒုက္ခသည်စခန်းမှာယာဒီတုတ်ခွေးယောဂဖြစ်ပွားနေတယ်လို့စခန်းတာဝန်ရှိသူကပြောပါတယ်။တက်ကြီးရွယ်ဦးနဲ့ဆယ်နှစ်ယောက်ကလေးငယ်တွေမှာဖြစ်များနေပြီးလက်ရှိမှာလူဦးရေ100ကျော်ဖြစ်ပွားနေတယ်လို့ဆိုပါတယ်။တုတ်ခွေးယောဂခံစားနေရသူတွေမှာခန္ဓာကိုယ်နာကျင်ကြိုက်ခဲတာ၊ပြုတ်အန်တာ၊ချောင်းဆိုးတာ၊နာဆေးတာ၊ဝမ်းသွားတာစတဲ့ယောဂလက္ခဏာတွေကိုခံစားနေရတယ်လို့ပြောပါတယ်။အရင်ကတက်ခဲ့ပြင်းမွတ်စလင်ဒုက္ခသည်စခန်းကိုနိုင်ငံတကာအဖွဲ့အစည်းတွေနဲ့ကျန်းမာရေးဌာနကစခန်းကိုလာပြီးကျန်းမာရေးစောင့်ရှောက်မှုတွေပြုလုပ်ပေးပေမဲ့လည်းမုံတိုင်းဖြစ်ပွားတဲ့နောက်ပိုင်းမှာတော့လာတာတွေမရှိတော့ဘူးလို့စစ်ဘေးရှောင်တွေကပြောပါတယ်။လက်ရှိစစ်ဘေးရှောင်စခန်းထဲမှာယာတီတုတ်ခွေးဖြစ်ပွားတာကူးစက်တာတွေများလာတဲ့အတွက်ကျန်းမာရေးဌာနနဲ့နိုင်ငံတကာအဖွဲ့အစည်းတွေကကျန်းမာရေးစောင့်ရှောက်မှုကိုလာရောက်လှုပ်ဆောင်ပေးဖို့စစ်ဘေးရှောင်တွေကလိုလားနေကြပါတယ်။ပေးခိုင်ပလောမျိုးအမတ်တရက်ကလေးစစ်အနီးကစစ်ကောင်စီခံရက်ွက်အုပ်ချုပ်ရေးမှုနေအမီရှုဖြစ်စီခံလဲရရလို့ဒေတာခန်တွေကပြောပါတယ်။အုပ်ချုပ်ရေးမှုဦးသိန်းဝင်းရဲ့နှစ်ထပ်တအိမ်ကိုပြီးခဲ့တဲ့စနေနေ့ည7နာရီခွဲအချိန်လောက်မှာလေနေရောက်လာကြတဲ့လူတစုကမီရှုဖြစ်စီတွားခဲ့တာဖြစ်တယ်လို့ဒေတာခအမျိုးသားတစ်ယောက်ကပြောပါတယ်။အမီရှုခံလဲရတဲ့အချိန်မှာဦးသိန်းဝင်းဟာအိမ်မှာရှိမနေပေနေစင်တီရဲ့အသက်အကြပေါ်မူတည်ပြီးကန်းဆတ်မှာဝင်ထွက်ဆက်ကလေးရှိတဲ့တနိုင်တပိုင်ငါးဖန်ပိုက်လင်ငယ်တွေစီရနေပစံကောက်ဖို့ပလောတတာစိတ်ကံဘက်ကိုရောက်ရှိနေတာလို့အဲ့ဒီဒေတာခအမျိုးသားဆက်ပြောပါရယ်ဦးသိန်းဝင်းအမီရှုခံလဲရပြီးတဲ့နောက်စီကောက်စစ်စပ်ပကနိုင်အိမ်ကန်းရွာနဲ့မော်ချောင်းရွာတွေဘက်ကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တယ်လို့ဒေတာခန်တွေကဆိုပါရယ်လနကြီးကြည့်ချင်မှမို့ကြောင့်မိုးချောင်းရွာကနေအိမ်တဆောင်အနည်းငယ်ထိခိုက်ပျက်စီးခဲ့ပြီးလူထိခိုက်မှုမျိုးတော့မရှိခဲ့ဘူးလို့ပြောပါရယ်စစ်ကောင်စီရဲ့ခလာရ185တပ်ရင်အခြေစိုက်တဲ့ပလောမျိုးမှာရက်ွက်ငါးခုရှိပြီးစေအုပ်ချုပ်ရေးဒေသအဖြစ်ကြီးညာချပြီးတဲ့နောက်မြို့အဝင်အချက်နေရာ၅နေရာမှာကိစ္စကတင်းတင်းကြပ်ကြပ်ဆစ်ဆင်းနေတဲ့ကြားကအခုလိုမြို့ပေါ်မှာအုပ်ချုပ်ရေးမှုနေအိမ်မျိုးရှုဖြစ်စီခံလဲရတာဖြစ်ပါရယ်အေအိုဒီတိုင်းမှာ6လအတွင်းဖန်ဆီးခံထားရတဲ့ရင်ဂျာရီထဲကအယောက်300ကျော်ကိုစစ်ကောင်စီကထောင်ထဲအသီးသီးချမှတ်လိုက်တယ်လို့အေအိုဒီမြန်မာမွတ်စလင်ကွန်ရက်တာဝန်ရှိသူတွေကပြောပါရယ်ထောင်ထဲချမှတ်ခံလိုက်ရတဲ့သူတွေထဲမှာအမျိုးသားအမျိုးသမီးတွေအပါအဝင်ကလေးတွေလည်းပါတယ်လို့ဆိုပါရယ်ဇွန်လလကနေဇွန်လကုန်အထိအေအိုဒီတိုင်းထဲကိုနေမြေကျွန်ဝင်လာတဲ့ရင်ဂျာအမျိုးသားအမျိုးသမီး459ယောက်ထဲက325ယောက်ကိုစစ်ကောင်စီရဲ့တပ်ဆိုင်ရာတရားရုံးတွေကလာဝကမတ်ဖို့တင်ပုံမှ63နဲ့အမိတ်ချလိုက်တာဖြစ်တယ်လို့ AOD မြန်မာမွတ်စလင်ကွန်ရက်တာဝန်ရှိသူတွေကပြောပါရယ်လာဝကမတ်ဖို့တင်ပုံမှ63နဲ့တရားဆွဲဆိုခံရတဲ့သူတချို့ကိုထောင်ထဲနဲ့နေစီနဲ့တချို့ကိုတော့ထောင်ထဲ9နေစီချမှတ်လိုက်ပြီး AOD တိုင်းအတွင်းကထောင်တွေမှာထားထားတယ်လို့ဆိုပါရယ်ဒါအပြင်အသက်မပြည့်သေးတဲ့သူတွေကိုတော့လူငယ်ပြုပြင်ထိန်းသိမ်းရေးတင်နေကြောင်းကိုပို့ထားတယ်လို့ပြောပါရယ် AOD တိုင်းထဲကိုဝင်ရောက်လာပြီးဖမ်းဆီးထောင်ချခံရတဲ့ရိုဟင်ဂျာတွေဟာရခိုင်ပြည်နယ်ထဲကဘူတီတောင်မောင်တော်စစ်တွေကြီးကန်းပြင်စတဲ့ဒေသတွေထဲကကျေးလက်ဒေသတွေမှာနေထိုင်သူတွေနဲ့ရခိုင်ပြည်နယ်အထက်မှာရှိတဲ့ဒုက္ခသည်စခန်းတွေကထွက်ခွာလာသူတွေဖြစ်တယ်လို့တရားရုံးနဲ့နှိဆက်သူတွေကပြောပါတယ်ပြီးခဲ့တဲ့2022ခုနှစ်တုန်းကလည်းအေရီတိုင်းထဲကိုနယ်မြေဖျက်ကျော်ဝင်ရောက်လာတဲ့ရင်ဂျာအမျိုးသားမျိုးသမီးကလေးစုစုပေါင်းအယောက်900ဝန်းကျင်ကိုစစ်ကောင်စီကဖမ်းဆီးခဲ့ပြီးလာဝကဥပဒေပုံမှန်နဲ့တရားစွဲဆိုကထောင်ထဲတွေချမှတ်ခဲ့တယ်လို့
တိုင်တရားရေးဦးစီးဌာနအတိုင်းဝိုင်းနဲ့နှိဆက်သူတွေရဲ့ပြောပြချက်တွေအရသိရပါတယ်ပတိန်အကျဉ်းသားမှစန္ဒပြခဲ့တဲ့နိုင်ငံရဲ့အကျဉ်းသား62ယောက်ကိုစစ်ကောင်စီကခြောင်တန်3နှစ်စီထပ်တွအမိန့်ချလိုက်တယ်လို့အကျဉ်းဦးစီးဌာနနဲ့နှိဆက်သူတွေကပြောပါတယ်ပြီးခဲ့တဲ့ဇန်နဝါရီလကအေယောက်ကြည်ချိုင်းပတိန်ကအကျဉ်းထောင်ထိမှစန္ဒပြခဲ့ကြတဲ့နိုင်ငံရဲ့အကျဉ်းသား62ယောက်ကိုပတိန်ထောင်ထိတရားရုံးကထပ်တွထောင်တန်3နှစ်စီချမှတ်လိုက်တာဖြစ်ပါတယ်စန္ဒပြတဲ့အချိန်မှာပါတဲ့နိုင်ငံရဲ့ကျင်းသား62ရောင်းလုံးကိုပုံမှန်40နှစ်နဲ့ထောင်စီကံဖောက်ဖျက်ကြထောင်ဆောင်လုပ်တဲ့ဆိုပြီးချောင်းတန်30ချမှတ်လိုက်တာဖြစ်တယ်လို့အကျဉ်းဦးစီးဌာနနဲ့နှိဆက်သူတွေကပြောပါတယ်နိုင်ငံရဲ့ကျင်းသား62ရောင်းဟာပြီးခဲ့တဲ့ဇွန်လ6ရက်နေ့ကပတင်အကျဉ်းထောင်တွင်အထူးတရားရုံးမှာပဲချက်ကျိုးအမိန့်ချမှတ်ခံရတာဖြစ်တယ်လို့နိုင်ငံရဲ့ကျင်းသားတွေရဲ့မိသားစုဝင်တချို့ကအတည်ပြုပြောဆိုလိုက်ပါတယ်ပတိန်ကျင်းထောင်မှာပြီးခဲ့တဲ့ဇန်နဝါရီလ5ရက်နေ့ညကနိုင်ငံရဲ့အကျဉ်းသား10ယောက်ကိုစစ်ဆေးဖို့ရှိတယ်ဆိုပြီးခေါ်ထုတ်ကြောကနောက်တနေ့မှာ9ယောက်ကတန်ရာတွေနဲ့ပြန်ရောက်လာတဲ့အပြင်တယောက်ကပျောက်ဆုံးနေတဲ့အတွက်ချောင်းတွင်းစံတပြမှုတွေဖြစ်ပွားခဲ့တာဖြစ်သေးလို့အကျဉ်းထောင်ဝန်ထမ်းတချို့ကဆိုပါတယ်အခုဆက်ပြီးတည်င်းပေးဖို့ချက်ကိုကြားကြရမှာပါကရင်ပြည်နယ်တန်တောင်ချင်းမြို့နယ်ရတုကျေးရွာမှာတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပြီးတိုက်ပွဲတွင်စစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်လို့ဒေတာခန်တွေကပြောပါတယ်ဒီတည်င်းအပြည့်စုံကိုကိုစိုးပြပြောပြပေးမှာပါဇူလိုင်လ18ရက်နေ့မနေ့9နာရီကျော်မှာတိုက်ပွဲစတင်ဖြစ်ပွားခဲ့ပါတယ်တိုက်ပွဲဖြစ်ပွားတဲ့အချိန်နေနဲ့ပတ်သက်ပြီးလက်ရှိစစ်ရေးပဋိပက္ခဒေတာအတွင်းကစစ်ဘေးရှောင်တွေကိုအကူအညီပေးနေတဲ့ဒေတာခန်တယောက်ကအခုလိုပြောပါတယ်မနေ့ကနေ့ကစချတာအခုချိန်ထိမပြီးသေးဘူးအတန်တရာကြားရတော့မယ်ဟိုဘက်ကလည်းကြောက်ကြောက်ပြစ်တုံးမဲ့ပြစ်တုံးမဲ့ဆိုပြီးတရင်လှမ်းဖို့တယ်နှစ်ဖက်ကအထီးခိုက်ကြဆုံးတော့မသိရသေးဘူးစစ်ကောင်စီတပ်ကသူတို့တက်စကန်ရှိတဲ့ကလေထကျွရဘက်ကနေတော်လန်ရင်တက်ဖွဲ့တွေကိုပြစ်ခတ်နေတယ်လို့တော်လန်ရင်အင်အားစုတွေကလည်းကလေထနဲ့မျက်နှာချင်းဆိုင်ဝါတော့ကိုကျွရဘက်ကနေစစ်ကောင်စီတပ်ကိုပြစ်ခတ်နေတဲ့အတွက်တိုက်ပွဲပြင်းထန်စွာဖြစ်ပွားနေတယ်လို့အဲ့ဒီဒေသခံကပြောပါတယ်တိုက်ပွဲအတွင်းစစ်ကောင်စီဘက်ကလေကြောင်းပစ်ခတ်မှုတွေကိုအသုံးပြုတဲ့အထီးပြင်းထန်နေတယ်လို့စစ်ဘေးရှောင်တွေကိုအကူအညီပေးနေတဲ့အဲ့ဒီဒေသခံကအခုလိုဆက်ပြောပါတယ်စစ်တပ်ဘက်ကနေပြီးတော့လေရင်ထဲကနှစ်ချိန်သုံးချိန်ဒီဘက်လောက်လာပစ်တယ်ပစ်တော့အဲ့ကြားတို့ရွာတဲ့တော့မဟုတ်ပဲနဲ့အဲ့သူတို့နဲ့မျက်နှာချင်းဆိုင်ပစ်နေတယ်ဝါတော့ခုရွာတဲ့ကိုလာကျဲတာပေါ့နော်အဲ့ထဲကိုလာကျဲတာပေါ့လာပစ်တာပေါ့တိုက်ပွဲအတွင်းနှစ်ဖက်လက်နက်ကင်အဖွဲ့အစည်းတွေနဲ့ပတ်သက်ပြီးတိကက်တန်ရရှိတဲ့အခြေအနေကိုမသိရသေးပေမဲ့လည်းလူနေအိမ်ထိမှန်ပျက်စီးတာတွေရှိတယ်လို့ဆိုပါတယ်ရာတို့ကျဲရွာဟာကရင်ပြည်နယ်တန်တောင်ကြီးမြို့နယ်မှာတည်ရှိပြီးကရင်မျိုးသားအစည်းအရုံး KNU တက်မဟာနေအုပ်ချုပ်နယ်မြေထဲကကျေးရွာတွေဟာဖြစ်ပါတယ်။ပရဲဇော၊ဝါဘဲခု၊ကလေထ၊တက်ကုံစတဲ့ကျေးရွာတွေပေါင်းထားတဲ့ရွာကိုရာတို့ကျေးရွာလို့ခေါ်တယ်လို့ဒေသခံတွေကပြောပါတယ်။ရာတို့ကျေးရွာမှာပြီးခဲ့တဲ့ဇူလိုင်လ17ရက်နေ့ကတိုက်ပွဲစတင်ဖြစ်ပွားလာခဲ့ပြီးတိုက်ပွဲဟာရပ်တန့်သွားတာမရှိဘဲဆက်လက်ဖြစ်ပွားနေတဲ့အပြင်ဒေသခံတွေလည်းစစ်ဘေးလူရွာကိုထွက်ပြေးတင်းရှောင်နေကြရပါတယ်။ဒီနေ့ရဲ့တည်င်းစီစဉ်ကိုဒီမှာပြန်ရနာမှာဖြစ်ပါရရှင်။တရင်သားဒေတာတွေထေရအဖြစ်ပြက်တွေနဲ့ဆက်ဆက်တဲ့တည်င်းတွေကိုတည်င်းနဲ့မီဒီယာကွန်ရက်ဝန်ကြော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။တည်င်းနဲ့မီဒီယာကွန်ရက်တည်င်းဌာနရဲ့ focus လေးချက်တွေနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။